Alome, Minglava Shin, Jamaria Train, Dimangani Josu Lebari. Jamaru, Gooden Sape Magaro, Sia Chegoji, Yetaton da Petare. A bite is the Nago Nale Mesuin, Sure Jamiari. Payen you unity, Mayonega, Ta Pietuni Edu, Pago, the Mainwain Jabinia Yat Sidigo, Tito Demi Yeria Chigere, Sure Jamiane Batabi don da Chadri. Chikuya Pine Topo Lagere, Tining, a cheese like Dolly, Topo to O Pansi, Kangare, Suret Trine Badabi, 3B Donda Pitare, Siake Donda Chadri, Kaba Dinzo, Mount Simo Yida Tare, Queen and Emeda, Suretio Chadigo Tinsa Bima Bipipari, Chma, Kamsalanema, Baye see the Nago Nale Mesui, Yama Damroye, Yichin Shizo, Yatapan, Dachoji, Bojo Muji Meoleha, Digine Maro, Piati Dim Wejigo, Longjoy at Tatanet Jim Babi, Mitazule Pioshuns or Shini Yadalao, Mala Ochodago, Ni Kan Gejare, Dolaya, Arunet Masaimu, Sobi, E Lulu Ni Gejare, Mitazuraya, Malae, Simudan Sinko Zarijan, Say Doga Abu Midriye, Dow Longjingo, Ajije Kanza Yale Shinibari, Gay Dwaja, Yaren Nango Yadalo Ni Netraja, Trasia Machine, Dolay Tapurisi Dwaja, Dim Elo Adwe, a day can be Ziaba Saujang Mamashibuha, Sobi, Neither the low nigger mijare duriha, Akuro, Mimiru yaya sigani, a sole pion like Trakwa nijabi mobala. Arima below where doka yaya, Tim Ilusima niara tetare, Piamala jane, sobi, Amaro bajadalu, Pi bayo durigale, Nima pigo, Pianlabu assisim shi jarobabu. Midobe sozi, and nita chojiga, Akulu pio jatara shigibari. Nanganegama, doka tokari kanza niare, Nimaning and Narigo, Jano piamatanemu. Go nangama, ee chanchane, say chanta go chantanet nine, a go longu, geno ya on bianco melu, pure jagay bubari. Gay, be bama, doka yawi, a bias see the nago at the map you be, bianle satue jabalu. Shakulu, bayen you unity meolanga, da pietune adu, bago, the mywin jaipinaya sirigo, tiro dimbi yeria chigabari. Be dudu, a kame winga di lakan yetandri, lopa the madada, so di sadago, tedo yeria lo biamari. Bagumyoma, nebound town jaw that and she, Shimima, Mimia, assessed you being tay they moon mankere, the Maiwi, Jabinia, city doing, Payin you unity, a jump at Mialanga, Tapia do umbies only at your tea rotting a jabari. Shimani, Mashla, Sakoni, any doing, Jabinia, city, tea rotting a jajin pippi, Jangon kidded at in Tanaga, Mialanga, Yediaji, tea de me pijao, Mashla, Connie, and any, Mashla, Guyanid, the name Pop Yageja. Jindo, the name Pau Jamu adre, Lonjo ego, a two din jet tagaja, a two the pin, drone pipon la jemigo so in way, drone piet chamamiazo dasin be, drone songi adre, a two damia chatagajan di shiawari. Did the my way, Jabinia ziriga, ponugo shide, mingle mimia de matiro dino yare sure, a you so use the carin shide. Doyon lu titimiabu bo, Araja, yediachi de anine, duga, ponugo shide, mingle mimia pietiro dine. Tirogo, Piazzi, take a tea, do darn it, do tiro de nello, but go die, second tea, make up your body. But ye, you needy, me on lega, tiro dem wearing, and yabi do the wing at the lega yadoni, low bar the matada, so the sada go tedon get down the shiabari. Mingo siaroji, tama lingago, a come with a yadoni my yatari. Adima, say sing yeda lochinsha, low bar the matada piamago, low bar the matada, so re sada go tedon tari, maram hobu. Yeria do at the main teralu puri. T de nale yeria. Yedo male lopa the madada surago. Yeria do at erau. T dem wede okere, tanasaya win and uga biovari. A jamper me on lady, lagoi ana di me adue. Piadi, piati rod in the yeria chimumia. Majakana sudalo, low soundy shibari. Nauta, miawe bejin at jayat kugaro. Tining at chisai, dole tabot o pansi kayade, suretrinu tapo lavari. Todugo, yakinga, yinu jawi matishike dole. Jampo party went to the A case to remark the tribute lami gabari. Pair where Sirigo, Guni Taupanides, or Ramadiabime, a medesi popianija ea, Taupud Usura di layari. Jampo party went to Opia dead the ego, soon we topi pansy getting massaway, poor and rare winnea, a soba tapo pied co my case, so do go, Udi Pima tapula javari. Lagan Pioso Jadrigo, Jimmy Yajin Apiale, say a case that do appear shumi bari. Dole is odole, Nanga Yigule and Ning in Yarot Dishi Nalebo, Lila Tajayama Pibari. Did the Akis, Pibo Jane Machimena Mabe? Sama Shianine, Tayo Tabumia, a dread three be jetable chap ya cabubari. Though they saw Anita in Jabune, Lupin way below Dome, Sureja. Dabi, Tining and Tari at Anri J. Lanare Surejango chap ya gay up your body.
တို့တော့လေတိုးသေးစွာနေထိုင်ခြင်းမပြုတဲ့အပြင်အခြားသောထောက်ပို့ဆိုသူများအပါအဝင်လိုင်းပေါ်မှာစုညံအော်ဟစ်ပြောဆိုနေခဲ့ကြတာပဲဖြစ်ပါတယ်။ထောက်ပို့တအုပ်ဖြစ်တဲ့ခိုမိုက်ခဲကိုထိုင်ရဲတွေကဖမ်းဆီးတယ်လို့သတင်းတွေမှာဖော်ပြကြတယ်။ပြူစော်တီတုံယောက်ကိုတပ်ဖြတ်မှုနဲ့လို့လဲစစ်ကောင်စီထောက်ခံမီဒီယာတွေမှာဖော်ပြကြပါတယ်။သတင်းအပေါ်ဝီဝါဒကွဲလွဲမှုတွေရှိနေပေမဲ့အချို့
ည်းဂယုပြုမိကြမယ်မဟုတ်ပါဘူးကြံပေါ်ပါတီဝင်တီတီအေးကိုစူချင်းငွေထုတ်ဖန်စီခံပြီးနောက်တွင်မှအများသတိပြုမိလာကြတာဖြစ်ပါတယ်ဒါအပြင်ကြံပို့တွေလည်းသတိပြုမိလာကြတယ်ဒါကြောင့်လိုင်းပေါ်တက်ပြီး၎င်းရဲ့စိတ်ကိုစွာကြတယ်စိတ်ဝါးရီဖြစ်ကြတယ်ကိုမိုက်ကဖန်စီခံခဲ့တဲ့သူဟာကြံပို့ပါတီဝင်ဖြစ်တဲ့အပြင်ကိုရိုင်းကလည်းထိုင်းနိုင်ငံလိုနေရာမှာနေထိုင်သူဖြစ်တယ်လက်ရှိစစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးနေရာယူထားသူဟာကျန်းဖို့တူဥက္ကဋ္ဌဝန်နာမောင်နှင်းဖြစ်တယ်။ပရာယောစီအိုစုနဲ့ဝန်နာမောင်နှင်းဆိုတာမအေတူဖအေခွဲတော်ဆက်သလိုယင်းဤကျွမ်းဝင်ကြပါရယ်။ထို့အတွက်ထောက်ပို့ကိုမိုက်ကဲကိုထိုင်းရဲကဖမ်းသလားဆိုတော့လေဖြစ်နိုင်ရမရှိလို့ကြောက်ချက်ချာမှဖြစ်ပါရယ်။ပထမဆုံးအချက်ကဖမ်းဆီးခံကိုမိုက်ကဲရဲ့ live တင်စကားပြောတဲ့အချိန်ဝစ်စင်သားတွေကဒေါ်ဆန်းစွကြည့်ပုံပါတဲ့အနီရောင်တီရှပ်ကတတိယပဲဖြစ်ပါရယ်။ဒါဟာရွေချက်ရှိရှိဝစ်စင်ခိုင်းစေထားခြင်းဖြစ်တယ်။ဒီအင်းကြီးတွေလည်းဟောင်းနှံညပတ်နေပါရယ်။ဒါအပြင်ထောက်ပို့ကိုမိုက်ကဲပြောဆိုချက်တွေဟာဖီအားပေးခံရခြင်းကြောင့်ဆိုတာပေါ်လင်းပါတယ်။ပြောဆိုခဲ့တဲ့စကားတွေထဲမှာထောက်ပို့ကူညီခြင်းမှရန်နာပြီလို့ဆိုထားတယ်။ဒီရဲ့ချက်ကိုအောက်မှာဆက်လက်သုံးသပ်ပေးပါမယ်။မယိုးနိုင်တဲ့ဒေါန်ဆန်းစုကြည်ကိုအပုတ်ချခြင်းအကွက်တွေကိုဘလို့သူတွေလုတ်တက်တယ်လဲဆိုတာချပြဖို့လိုမယ်မထင်ပါဘူး။ဒါကြောင့်ကိုမိုက်ကဲရုံငန်းကိုဝင်ရောက်စီးနင်းသူတွေဟာစစ်တပ်ရောက်ကန်ကြံဖို့အနယ်တွေဖြစ်တယ်။ထိုင်းနိုင်ငံမှာဘူဆော်ဒီဆိုတာရှိဖို့မလိုတဲ့အတွက်ဘူဆော်ဒီမဟုတ်ဘူး။တံပြန်ဆောက်ကြည့်ရှင်းလင်းလို့မယ်ဝန်နာမောင်တွေရဲ့လက်ကင်တုတ်တွေဖြစ်ပါတယ်။ဒါအပြင်ထိုင်းနိုင်ငံအတွင်းကတစ်ဖက်နဲ့တစ်ဖက်ဂန်စတာဆန်ဆန်ပြစ်ကြခတ်ကြတဲ့ဆိုတော့စိတ်ကူးရင်ဇလန်ထွန်းနေအမှန်တကယ်တော့ဒေါ်လာရေးကိုဂန်စတာဆန်ရဲ့အကြံဖက်အဖြစ်ပုံရိပ်သွင်းလိုချခြင်းဖြစ်ပါတယ်။ဒါကြောင့်တုံသက်ချက်ကိုအနစ်ချုပ်ရရင်ထောက်ဖို့ကိုမိုက်ကဲကိုဖန်စီကြသူတွေဟာဝန်နာမောင်တွေလက်ကင်တို့တွေဖြစ်ပြီးအချို့တော့ခြားစားထိုင်းရဲများနဲ့ပူးပေါင်းကြံစီကြတယ်ဆိုတာပါ။ကိုမိုက်ကဲကိုထိုင်းရဲအချုံမှာထားရှိကြမှာမဟုတ်ပါဘူး။အကယ်၍ကိုမိုက်ကဲကိုထောက်ခံသူတွေဘက်ကငွေတို့ပိုက်ပြီးလိုက်လံရွေးယူလေရနိုင်တဲ့အခြေအနေရှိပါတယ်။ဒါပေမဲ့ကိုမိုက်ကဲကိုထောက်ဖို့လောကအတွင်းနိုင်ငံရေးလောကအတွင်းကနေထွက်ခွာပေးဖို့ပြောကြလိမ့်မယ်။ဒါကြောင့်ထောက်ဖို့တူယောနေတော်မှာဖြစ်တဲ့အတွက်ခြားစားရဲတွေနဲ့လှုပ်ရှားလက်ကင်တို့တွေကြောင့်အခြေအနေထင်သလောက်ဆိုးရွားခြင်းမရှိနိုင်ပါ။ဆက်လက်သတိပေးလိုသည်ကထိုင်းနိုင်ငံအတွင်းကထောက်ဖို့များအနေနဲ့တူသေးစွာပြုမှုဆောင်ရွက်ကြပါ။တော်လိုင်းအောင်မြင်မှုသာလျှင်ပထမဦးစားပေးပါ။မိမိတူတယောက်အောင်မြင်မှုအတွက်အလော30မပြူမိကြဖို့လိုအပ်ပါတယ်။တောင်ပိုင်းဒေါ်လာရေးပြင်ထန်နေခြင်းရောက်တဲ့အချိန်အထူးသို့သိစွာနေထိုင်မှုပြုကြပါလို့တတိပေးကြပါတယ်။ဇလက်ပီကဘာတိုင်ဆုံမောင်စင်မုံရေးသားထားတဲ့ခွေငန်းနဲ့အမဲသားဆိုတဲ့အကြောင်းအရာတွေကိုလည်းမျှဝေပေးကြပါတယ်။ NCA 9ဘွဲ့ရဲ့ထိန်ချုပ်နေမြေတွေမှာကိုပိုင်းပြာချန်ခွေရဲ့အုတ်ချုပ်ရေးစနစ်စတင်မယ်လို့ပြောတာဟာမာလာဖင်ကိုတတိဆွတာပဲဖြစ်ပါတယ်။ရွယ်စစ်ကတခြားသူတွေလိုနရွက်လောက်တော့လက်ပေခံတတိဆွခြင်းမမရဘူး။တနည်းအားဖြင့်အတန်တိတ်အာနာသိနာပေါ့လေဒိုထိန်ချုံနယ်မြေတွေမှာဒိုလူတွေကိုဒိုမူနဲ့အုပ်ချုပ်မယ်အဲ့ဒါနင်းဆောင်ကြောင်ဘာမှမရှိစစ်မှုထမ်းဥပဒေထုတ်ပြီးဒိုလူတွေကိုဖျက်အုပ်ဖို့မကြမ်းနဲ့တွန်ခိုင်းရမယ်လို့ပြောတာဖြစ်ပါတယ်အေးသုံးဘူးပေါ်လေးဘူးဆင်လာတဲ့မအာလာဟာမြောက်တကိုင်းလွတ်ဖို့မချမ်းသာခွေးနာလောက်ကိုက်ဖြင်းလိုက်ခံရတဲ့ကြာဝင်တင်နွားဦးကြောင်မီးတန်တူဖြစ်ပြီပေါ့လေဆရာရွက်ပြောချင်တာကတော့အခုဟာကတာမန်အခြေအနေမဟုတ်မင်းပြုတ်တော့မှာအရီတော့ငါတို့ထိန်ချုံနေမြင်ငါတို့အုံမေမင်းစကားနဲ့ပြောရရင်အာနာထိန်ပါတယ်ပေါ့တကယ်လို့များမင်းတိမ်ပါသွားရင်ဆိုတဲ့တေကိုတီးတာဖြစ်ပါတယ်အေးလေနောက်ဆုံးအကွက်ထုတ်သုံးကမှတပြည်လုံးဒုတိယကြိမ်ထဆန္ဒပြခံရတော့မယ့်ဂိမ်းဆိုင်လာတာလေအကွက်ကပွေးခွက်ကြီးအတွေးမနဲ့တဲ့ငပွေးအကွက်ကိုသားလေးအောင်ပြေဆုံးတော့တန်တာချသူများသားတော့တင်ခါရလုတာလောလောဆယ်အုပ်ကြီးတွေကတော့အထုပ်ကြီးပိုက်ပြီးခွေဖျားပွဲတွေ့ချက်များရက်ွက်တဲဝင်လိုက်ရင်ကြားရပြီလာနော်လာနော်ဆဲဦးမစုတ်ချင်အမြန်လာနော်တယောက်မှငါသိနေရဲ့စည်ရင်ပဲပေးမယ်ဆိုတာတွေကြီးအုတ်ကြီးတိုင်းငါကပူအောင်တင်းဆိုပြီးမနှော်ပဲကျင်းပနေကြတယ်ဒါပြန်ကြရက်ွက်ကအုတ်ကြီးအတန်းပြီးတော့ဒါကအနေဆုံးစိုက်ကားသမားသားစီတထေးကတော့တိန်30လဲဟုတ်50လဲဟုတ်ရက်ွက်လမ်းပြီးကုမ္ပဏီတိုက်ရိုက်စီနော်စည်ရင်ကောက်နံပါတ်တက်ပြီးသွားရင်တော့ဈေး30တက်ပြီးဝယ်တော့နဲ့လိုင်းစင်စေးကွာသလိုကွာတော့တာတဲဆိုမြို့နယ်နဲ့ရေမှုနဲ့တက်ဘဲနဲ့မျှာစာရတာကိုလေကြီးစကန်ရောက်သွားရင်တော့အနေဆုံးသိန်းတရာ1000အထိပေါက်ပြီဒါကတရင်မှုတွေဖွင့်နေကြီးအုပ်ကြီးတို့ကတော့အဝေးကငေးဗ
ပါမာပြီမှာအရက်ထဲတက်ထဲတင်အတလူလူအယောင်ဝဲဖြစ်နေတာအဲ့ဒါကြောင့်တရေကျူအကွက်ကိုပွေခွဲလို့ပြောတာအခုသူ့ကောင်းလေးကသူ့ပင်ကိုပြောပြောကြီးချနေကြပြီအတလူကောင်းလေးလားသူ့အသေးခံကာကွယ်ပေးမှာသူ့သားအောင်ပြေဆုံးလေးကိုစောင့်ရှောက်ပေးမှာခင်တီတီတမွန်လေးကိုတော့မသိခေါ်ကြည့်မှာကတော့မဲပေါက်ခံရမှသေးကြတယ်အိမ်ပေါ်ခိုင်မှုကြံတိုက်ဖို့လေသူမြောက်ပေးတိုင်းတတ်ထားတာသူ့ရဲ့ခိုင်နေရင်ရေ
ကျမတို့ရတာကြည်ပြောပြီးဘာညွတ်လောက်ကြမှာညင်ထားဖန်ထားတတ်ထားသမျှစရင်သူတို့စီမှာကြည်လေလို့သူစင်ရောနော်ညင်ဒီမြိုင်မြိုင်မေအောင်လိုင်းဆိုတော့လေအဲ့ဒါလိုကောင်းတွေများအမေသာတို့ပြည့်ကျွေးသလားမသိခွေးလေခွေးလွန်ရှင်ရင်လို့အစိတ်ထက်အမေပြည့်ကျွေးတာလို့လေပြောကြတယ်လေခွေးတက်ဖြစ်သွားပြီးနောက်ခွေးကောင်ခွေးတန်နေနဲ့ခွေးကုံစားလို့ခွေးလေခွေးလွန်ရှင်နဲ့စီမံချက်အကွဲတက် သူကကွာကပွေးခွဲဆိုတော့မွေဝေခွဲရောပွေဝေခွဲရောဖြစ်နေတာပဲကြီစားကြအုပ်ကြီးတို့မာလာလို့စီပင်ကောင်းကအမဲတုံးကျွေးရဲဆိုတာတထာလို့မဟုတ်မှန်တော့ခွေတိုင်းတီးပေမဲ့ငတ်တော်လဲစားမိလိုက်ကြတာပဲမဟုတ်လားစစ်ကလည်းပြီးတော့မှစင်းဆိုင်ရွက်ကြီးကင်ပြီးရက်ွက်တရားစီရင်မန်တိုင်းလဲတက်နေရအောင်မေးရက်ွက်သားရင်းညီရက်လာဟိညီကြဘို့လို့ရခွေးငန်နဲ့အမဲသားကတော့တွေ့နေပြီโอเคပါရှင် ကြည့်ရှုနားဆင်ပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးကနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားပွဲရာအကြောင်းအရာများနဲ့ဘုဒ္ဓတရားဝေယာတွေကို like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်။